မြန်မာနိုင်ငံမှာရှိနေတဲ့လူငယ်လေးတွေအားလုံးကလည်းနိုင်ငံသားမထွက်အောင်ဆိုဒီပြဿနာရှိလို့เนาะအကြမ်းဖက်တွေထောက်ပံ့နေတဲ့ဟာတွေအကုန်လုံးဒီကိုပြန်ရအောင်မယ်နိုင်ငံသားမပေါ်လွင်နိုင်ငံသားမထောင်ကြမယ်နိုင်ငံသားနဲ့မှပြီးမှဒီကိုပြန်လွှဲမှာတို့နိုင်ငံရေးဖြူပါတယ်အရန်ချေပြန်တယ်မင်းတို့တိတိလောက်နဲ့မတွေးနဲ့လို့ပြောโอเคอารมณ์ไม่มีกล่าวครับเนี่ยเรา BSK channel ก็เนี่ยจุไปไปมาเลเซียมาออร่าซีซูပြီးတော့ပန်းနေเนาะနောက်လာအိုနေရာလိုက်နေရာလိုက်စကဘူးနောက်တခါဟိုင်းเนาะသူကသူမြန်မာတွေကိုတောင်းလျှောက်တလဲဆက်ဘာကြောင့်ဖမ်းနေပြီလဲဘာကြောင့်ဖမ်းတာလဲဆိုတော့အဲ့ဒါကိုသိတာအဲ့နိုင်ငံသားကညီကိုတယ်ဟမ်မင်းတို့သိတာမင်းတို့ဘာကြောင့်ဖမ်းနေတိတာဟင်အဲ့ဒီရဲ့ဈေးမြက်ကမင်းတို့ရှိပြီးသားမြန်မာနိုင်ငံလူတွေဗီဒီယိုလေးကိုသုံးတိကြည့်ပြပါအောင်နော်နိုင်ငံသားမထွက်အောင်တားလိုက်တာလဲအလကားတားလာမဟုတ်ဘူးပြည်တာအဲ့လိုဖြစ်မယ်ဆိုတာကိုတိုးတင်ညှိနှိုင်းထားပြီးမလို့ဖမ်းတာဟောမနိုင်ငံသားကနေမင်းတို့ထောက်ဖို့တွေလုပ်နေကြတယ်ဘာလုပ်မှာလို့ဟင်မင်းတို့ရတဲ့လားစာကိုဒီဘက်တိုက်ပွဲဖြစ်ဖို့အတွက်မင်းတို့ပေးကြတယ်အကြမ်းဖက်တွေမင်းတို့အားပေးတယ်အဲ့ဒါပါပြတယ်ဘယ်သူမှလက်မခံဘူးလက်ရမှန်တာပေါ့ဗျာဒီစဲကိုစိုးရကိုဒီစဲစိုးရဆိုတဲ့မှာမင်းတို့ဒေါန်ဆန်းစုကြည်အုတ်ချုပ်လဲဒီတိုင်းပဲမင်းအောင်လည်းအုတ်ချုပ်လဲဒီတိုင်းပဲငါသွားအုတ်ချုပ်လဲဒီတိုင်းပဲဖြစ်မှာဟုတ်ကဲ့မင်းတို့နားလဲအောင်ရှင်းပြတာနော်ဒီစဲအစိုးရဆိုတာကိုသွားပြီးတော့အနေဖြစ်လို့မရအောင်တုံးလန့်လို့မရအောင်တုံးလန့်လို့မရအောင်ပုံကန်လို့မရအောင်နော်အဲ့တော့မင်းတို့အဲ့မှာပါပြက်လေရတဲ့လားစာတွေကိုတယောက်ကိုဘလောက်ဘလောက်ဘလောက်စုပြီးတော့မင်းတို့ထောက်ဖို့ရေလောက်ကြတယ်အဲ့ဒီရတဲ့အရင်ဆုံးဖြတ်လေးဖြတ်ဆိုတာတိတာအဲ့ဒါအစဖြတ်တော့တာမင်းတို့အဲ့တော့နိုင်ငံသားတွေကမင်းတို့ဗမာလဲကွာတိတ်ခါကြစောက်ရက်တွေလဲကွဲတယ်ဟမ်ဟိုမှာအဖမ်းခံပြီးတော့ထောင်ဝင်ထဲမှာထောင်ထဲမှာချုပ်ထဲမှာမင်းတို့သွားနေကြတယ်ဟုတ်လားမင်းတို့ဘာလို့ဖို့နိုင်ငံကိုဖြတ်မှာလဲမင်းတို့အဲ့ဒီနိုင်ငံမတည်ငြိမ်နေတဲ့နိုင်ငံကလူတွေကလုံသားတွေကိုဖယ်နိုင်ငံမှမခေါ်ဘူးသိလားဘာဖြစ်လို့ဆိုတော့အဲ့ဒီလိုမျိုးလုံသားတွေကိုခေါ်လိုက်ရဆိုလို့ရှင်ဒုက္ခတွေပါဆိုပြီးတော့သူနိုင်ငံသားတောင်းမှဆိုလို့ဖယ်နိုင်ငံမှမခေါ်ဘူးလက်မခံဘူးမင်းတို့ပြန်လွတ်မယ်ဖမ်းမယ်ဒီကိုပြန်လွတ်မှာပဲဟုတ်လားဟိုတနေ့လာအောင်မှလည်း73ရောက်ဖမ်းတယ်မြန်မာနိုင်ငံကိုပြန်လွှဲပြေးလိုက်ရတယ်လွှဲပြေးရတယ်နော်မင်းတို့ရိုးရိုးလေးပဲပြောပြမယ်ရှင်းရှင်းလေးပဲမင်းတို့မြန်မာမြန်မာဆိုပြီးတော့လေတိတ်ခါမှချမ်းတယ်မင်းတို့တိုင်းကြီးကိုမဖြက်စည်းနေလို့ပြောနေတာမင်းတို့အဲ့မှာဒုက္ခရတော့မယ်မြန်မာပြည်မှာကြားလို့ရှိရင်မိဘထောင်ဝင်သားလာတွေးလို့ရတယ်သိလားတွေးလို့မရရင်တော့မှထောင်ဝင်သားတွေးခွင့်မရှိတော့မှမင်းတို့ထောင်ဝင်သားစားဖို့လာဖို့ပြလို့ရသေးတယ်မင်းတို့အဲ့မှာသွားပြီဟာလားမင်းတို့အဲ့မှာသွားပြီမင်းတို့အကုန်တော်တော်များများဖြစ်တော့မှာနော်အာဆီယံနိုင်ငံတွေမဟုတ်ဂျပန်မှာပါနေပြီသိလားမင်းတို့ဘယ်လိုလုပ်ကြမလဲဟမ်တိုင်းကြီးကိုမင်းတို့ချစ်ဖို့လိုနေပြီနော်ဘယ်သူမှအဲ့အကြံဘက်တွေကိုလက်မခံတော့ဘူးနော်အကြံဘက်တွေကိုလက်မခံတော့အဲ့တော့မင်းတို့ကချွေးနဲ့သွေးနဲ့ကိုယ်နိုင်ငံကိုယ်မိဘကိုယ်ညီကိုယ်ပေါင်းစွန့်ပြီးတော့သွားလုပ်တဲ့ပတ်စံကိုဒီဘက်ကိုပြန်ပြီးပါလားအဖွဲ့ကြီးတွေကိုပြန်ထောက်ပံ့တယ်ငပိနေပါကိုကအဲ့ဒါနဲ့မင်းတို့စိတ်နဲ့လည်းထောက်ပံ့တာလည်းဖြစ်ကောင်းဖြစ်နိုင်မယ်ဒူသီးပေါ့အဲ့မှာခေါင်းဆောင်ကောင်းရလုံးတဲ့ကောင်ကဘိုလ်ကြရရဘလောက်ပြရဘလောက်ပြရမှဆိုပြီးတော့လူမိုက်လုပ်ပြီးမိုက်ရေးခွဲပြီးတောင်းလိုက်နေရှိတယ်အဲ့ဒါလည်းငါသိတာပဲနော်အဲ့တော့မင်းတို့နိုင်ငံเจ้าမှနေတဲ့သူတွေညီကိုတွေအားလုံးတတိထားကြကွာနော်တတိထားကြတော့မင်းတို့တော်တော်အခုနောက်ပိုင်းမင်းတို့တော်တော်ခက်ခဲနေတယ်မင်းတို့ရင်ဆိုင်ရအောင်မယ်မြန်မာနိုင်ငံထဲမှာမထွက်ခိုင်းတာအဲ့ဒါကြောင့်ဆိုမြန်မာနိုင်ငံလူနိုင်ငံသားတွေသိပါစေနော်အုံတော့တွေလည်းကောင်းကြပါစေအတွေးခေါ်တွေလည်းရှိကြပါစေငါတို့မတော်ကဲစစ်မှုတန်းဦးစစ်မှုတန်းဦးမင်းတို့အခုဝင်းကျင်ပါဆိုဝင်လို့ရတာဟမ်ဝင်းကျင်လို့တပုံကြီးမယ်ဝင်းကျင်တယ်ဆိုတော့ဝင်လို့မရတော့ဘူးပြီလားသူ့ကန့်တဲ့နဲ့ပဲသူ့လုပ်တယ်တိုင်းကြီးမှာအဖိုးချံဘာမှမလုပ်မင်းတို့တန်း30လုံးရှိလို့တန်း30လုံးဝင်မှဆိုလဲလက်မခံနိုင်ဘူးလူဝတ်တာလည်းကြော်ပြီးတော့ဘာမှလုပ်လို့မရအောင်သူစီသူ့ကန့်မဲ့လုပ်လို့ရဟုတ်လားမင်းတို့အသက်တွေကငါပြောပြမယ်မင်းတို့ဒီနေ့မှဒီအသက်မြင့်ခြင်းမင်းမင်းတို့နောက်တနေ့တွင်းလဲမင်းတို့ဝင်သွားမှာမဟုတ်နှစ်နှစ်တွင်းလဲမင်းတို့ပါကြမှာပါမှာ၁၄၅နှစ်ကြာမင်းတို့အသက်တွေကျော်သွားဘာမှလုပ်လို့မရဘူးမပါဘူးမင်းတို့ခုချိန်မှာပါဖို့ဟိုမင်းတို့ဆူတောင်းမှာရွာနေရလူတွေကသူတို့ကိုယ်သူတိုက်ခြင်းလို့တောက်လျှောက်ကိုဝင်နေတာ
နော်အဲ့ဒီဗီဒီယိုဖိုင်မင်းတို့ငါအခုပြောနေတဲ့ဗီဒီယိုဖိုင်ကိုကမင်းတို့နိုင်ငံခြားတွေအထိရောက်ပြီးတော့မင်းတို့တွေ့လို့ရှင်မင်းတို့သိနိုင်စေနော်မင်းတို့သိစေကြားစေ share ပေးတဲ့လူရှိလို့ရောက်လို့ရှင်ပေါ့မင်းတို့အဲ့မှာဒုက္ခရောက်နေမှာနိုင်ငံခြားမှာမင်းတို့အခုဘာလုံးမှာလဲလို့ရကြွရအောင်တော့မင်းတို့ထပ်ပြေးအောင်မယ်လို့တော့ငါထင်တယ်ဗမာပြည်ကထွက်ပြေးသွားဗမာပြည်ကထွက်သွားလိုက်တော့မင်းတို့နိုင်ငံခြားမှာလွတ်ပြီးလို့သွားမလဲအဲ့နိုင်ငံခြားမှာပါသူတို့အကောင်တော့ချိန်ဆက်ပြီးသားနော်အဲ့တော့မင်းတို့အတိညာဉ်တွေရောက်စမ်းပါကွာမင်းတို့ခေါင်းတွေကိုမင်းတို့အတုံးချစမ်းပါမင်းတို့ခေါင်းထဲမှာဘာတွေရောက်နေရလဲဘာလို့မတွေးတာလဲငါလည်းမင်းတို့ကိုစဉ်းစားလို့မရအောင်နော်ဒီမှာကဟိုနိုင်ငံခြားသွားလာငွေပိတ်လိုက်တယ်ကွာအော်ပိတ်လိုက်တယ်ဟူဟာဟူဟာလုံးနေဟိုမှာဖမ်းတော့မှာမလို့ဒီမှာပိတ်တဲ့ကိစ္စဒီကလူတွေပါဒုက္ခရောက်မှာဆိုလို့ဆိုတော့မင်းတို့ကအဲ့တော့နားမလည်ဘူးဟမ်ဒီမှာပိတ်လိုက်တော့ဒီမှာသွားမှဥစားပါညာအိမ်ကပေါင်လာတာလို့ခြံကပေါင်လာတာလို့ဟိုမှာဟိုဒီဖြစ်တာတော့နောက်စီဒီယံလုံးတဲ့သူတွေတာသမီးတွေထွက်လို့မရအောင်ဆိုတော့မင်းတို့သွားကြည့်ပါလားဘယ်သူကဗီဇာပေးမှလဲစီဒီယံလုံးထားညီကောင်မောင်တို့တာသမီးနဲ့မျိုးဆက်ကိုမင်းတို့စိုက်ရင်းတွေအကုန်ကြည့်ပြီးသားကြိုက်တဲ့နေရာမှာသွားစစ်ကြည့်ဟုတ်လားငါပြောတာလူတွေငါပြောပြမယ်မင်းတို့အားပေးလို့ပြောနေတာမဟုတ်ဘူးနော်ငါမင်းတို့ပဲဘယ်တက်လဲအားမပေးဘူးဘယ်သူမှအားမပေးဘူးဖြစ်အောင်လေမင်းတို့နားလေလားအခုဝိုင်းမော်တို့ဘာညာတို့တိုက်ဝဲပြို့လို့တည်ကြတယ်ညောင်းမင်းရလားဟုတ်လားဝိုင်းမော်တို့ပါလို့ဆိုမင်းတက်ကြည့်ုံလေသိတာလူကအယောက်၄-၅လောက်ရှိတယ်အဲ့ပါလူတွေမဟုတ်လားလူတွေသေးတာမဟုတ်လားအဓိကအဲ့နှစ်ဦးထားဖြစ်တဲ့ပြဿနာကွာငါပြောတာနှစ်ဦးထားဖြစ်တဲ့ပြဿနာအခုလူတွေသေးတာဘာမှမရှိတဲ့ကလေးတွေလူငယ်တွေအားလုံးနိုင်ငံခြားပြည်တဲ့လူကပြေးရတယ်တော်တဲ့ရောက်တဲ့လူကရောက်တယ်သေတဲ့လူကသေတယ်ခန်းကန်တဲ့လူကထောင်းတဲ့လားအားလုံးရိုးရိုးလေးပဲမင်းတို့ပြောပြချင်တာငါဆူတောင်းတာတစ်ခုပဲရှိတယ်မင်းချချင်းချပလိုက်အပြက်ဖေမနိုင်မနဲ့တော့ပဲကြီးမစားနဲ့လို့ပြောနေတယ်ဟုတ်လားကိုလုံးတဲ့ဇက်ကိုကိုတခါအမြန်နဲ့အပြတ်သိမ်းမလူရည်မျိုးစုံနေတယ်နော်ငါပြောပြမယ်တက်ကလည်းတောင်တေကြတာပဲကြည့်တာမင်းတို့တော်လိုင်းရင်းမဆိုတဲ့ကောင်ရင်လည်းတေကြတာပဲအချားပဲဆိုတဲ့ကောင်ရင်လည်းတေကြတာပဲမနေ့ကတော့လိုင်းသားမှမင်းပြပဲရှိတော့တယ်နော်နေ့တိုင်းရှင်းတဲ့နေ့အကုန်သိတယ်ဘယ်နေရဘယ်တက်ဘယ်ပါပါသွားပြီဘယ်တက်ကဘလို့ပြုတ်သွားပြီဟာလာဘယ်ပီဒီရည်ဘလို့ဖြစ်သွားပြီအကုန်ငါသိရဲ့အဲ့ဒါဘာဖြစ်လဲစီစီပြောင်းရမယ်နောက်ဆုံးပြောင်းရမယ်ဘယ်သူမှထိုးကျွေးတောင်ငါလက်မခံနေတာငါပြောနေတဲ့စကားမင်းတို့တက်မလို့လဲတက်မလို့သားကြီးထိုးကျွေးခံနေရတယ်ပဲဖြစ်ဖြစ်တက်မလို့သားကြီးတေးတာပဲဖြစ်ဖြစ်လက်မခံဘူးငါမင်းတို့ပီဒီရည်တေးလဲလက်မခံနေဘူးလူသားမျိုးနဲ့တေးတောင်ငါလက်မခံနေတာတိုင်းပြည်မှာပဲဖြစ်ဖြစ်နိုင်ငံမှာပဲလူတယောက်ရဲ့ဘဝတစ်ခုပဲဖြစ်ဖြစ်သနာတူးစရာကြီးပြူရမယ်ကုသိုလ်ကောင်းမှုတွေလုပ်စရာကြီးလုပ်ရမယ်ကိုလုပ်စရာကြီးအကျိုးကျေးဇူးတွေကိုတတ်နိုင်တာတွေအကုန်လုပ်ရမယ်ကိုဘုရားနောင်ရေးပါအခုဆိုမင်းတို့ကအောက်တန်းသားတွေကြီးပဲဖြစ်နေတယ်ကိုဘုရားလည်းမကောင်းသားသူများဘုရားလည်းဖျက်ဆီးသွားမျိုးဖြစ်နေကိုနဲ့မတူကိုရန်သူလိုလိုက်တဲ့အဲ့တော့ဒုက္ခတွေမင်းတို့များကုန်တာပေါ့အစကားကိုဖျက်လို့မင်းတို့ဟိုရတဲ့အချိန်လေးမှာအမြန်ပြောလိုက်ရတာဖြစ်တယ်အခုအနည်းသာဆုံးလေးစကားအမြန်တိန်ကျင်လို့နော်တို့နိုင်ငံသားကောင်တွေခေါင်းရှိခေါင်းဟုတ်တော့အုံနောက်ကိုတော့မင်းတို့မှအုံနောက်ပါအုံနောက်တော့မင်းတို့မကြခဲ့ဖန်းခံတော့မင်းတို့မကြခဲ့ထောင်ကြတော့မယ်မင်းတို့မကြခဲ့မြန်မာနိုင်ငံကိုအချုပ်သားဝန်းနဲ့ပြန်လာတော့မယ်အဲ့ဒါမင်းတို့ဘာလုပ်မလဲဆိုတော့ခေါင်းတွေတုံတာအုံနောက်တွေမှာထည့်တာမြန်မာနိုင်ငံမှာရှိနေတဲ့လူငယ်လေးတွေအားလုံးကလည်းနိုင်ငံသားမထွက်အောင်ဆိုတာဒီပြဿနာရှိလို့နော်အကြမ်းဖက်တွေထောက်ပံ့နေတဲ့ဟာတွေအကုန်လုံးဒီလိုပြန်ရောက်မယ်နိုင်ငံသားမပေါ်လွင်နိုင်ငံသားမထောင်ကြမယ်နိုင်ငံသားနဲ့မှပြီမှဒီလိုပြန်လွှဲမှာတို့နိုင်ငံရေးပြူပါတယ်အရန်ချေပြန်တယ်မင်းတို့တိတိလောက်နဲ့မတွေးနဲ့လို့ပြောနေနိုင်ငံရေးကမင်းတို့တာမန်တော့အစင်မဟုတ်ဘူးမင်းတို့ရဲ့အားလုံးအသက်ကနိုင်ငံရေးသမားတွေလှည့်စားမှုတွေမှာပဲမင်းတို့အသက်တွေပေးနေရတာအဲ့တော့မင်းတို့ရုံးတွက်ဘယ်နိုင်ငံရေးသမားကြီးကမင်းတို့ခေါင်းမထည့်နဲ့မင်းတို့ဘယ်ပေးကြမှာမလုံးနဲ့နိုင်ငံရေးပေးကြဆိုဘယ်ပေးကြမှာမလုံးနဲ့ဒါမင်းတို့ရဲ့မိသားစုနဲ့ညီကောင်မတော်သာစိတ်ထဲမှာကောင်းလို့နော်မင်းတို့နောက်ဆုံးပြောပြလိုက်မှာခေါင်းသုံးလို့ပဲပြောပြလာငါတို့တင်ထားတဲ့စာတွေငါတို့တက်ထားတဲ့အရာတွေကပြီးတာမင်းတို့အသက်မသေးဘူးအဲ့ဒါဆိုနောက်တိုင်းပြည်ထဲမှာမင်းတို့အေးကြက်ပြန်နေလို့ကမင်းတို့အခုနိုင်ငံသားမှာဒုက္ခရောက်တော့မယ်မင်းတို့မကြခင်တော်တော်များများအဖမ်းခံတော့မယ်ခိုင်းနိုင်ငံပါတယ်စင်ကာပူပါတယ်လာအိုပါတယ်နော်အဲ့သုံးနိုင်ငံမင်းတို့အရေးကြီးတဲ့တတိထားအဲ့မှာရှိနေတဲ့နိုင်ငံမှာရှိနေတဲ့သူတွေမင်းတို့ဘာလို့တင်လဲဘလို့လုံးကြောင်နေရမလဲဆိုတာကိုကြီးကတတိပေးလိုက်တယ်နော်တတိလည်းပေးလိုက်တယ်အတိလည်းပေးလိုက်တယ်မင်းတို့လွတ်လွတ်ကဲကဲနဲ့အေးအေးချမ်းချမ်းနဲ့တက်ချီကျမ်းပါပါစေကွာနော်အချုပ်ဆောင်နေလည်းမကြပဲနဲ့မင်းတို့အေးအေးချမ်းချမ်းဖြစ်ပါစေလို့ကိုကြီးဆုတောင်းပေးလိုက်တယ်နော်အားလုံးကျမ်းပါပါစေချမ်းသာပါစေ
တကယ်လို့ share ပြီးလို့မင်းတို့စီရောက်တယ်ဆိုလဲမြင်တွေ့ရဆိုမင်းတို့အတိညာဉ်ညီရရှိကြပါလေနော်ဘာလို့လောက်ရမလဲဆိုတာလဲတယောက်တည်းအားနဲ့မတွေ့ဘဲနဲ့စုပေါင်းပြီးတော့တွေးပြီးတော့ငါတို့ဘာလုပ်မလဲမင်းတို့အဲ့မှာဆန္ဒပြတော့ဖမ်းပြီးတော့ဟာလာလာအောင်မှာဆန္ဒပြတယ်73ရောက်ဖမ်းပြီးမြန်မာနိုင်ငံကိုပြန်ပို့ပြီနော်အားအိုင်လည်းမင်းတို့မလုပ်ကြနဲ့ကိုယ်နိုင်ငံမို့ကိုယ်နိုင်ငံမှာကိုလာလို့မင်းတို့ဟိုမှာလုပ်လို့ဘလူးမမသိကဘာဆိုစိတ်ဝင်စားအောင်မင်းတို့မြန်မာကိုတက်တက်တာအာဒီချောင်းဝင်နေလက်နဲ့ရောင်းမှုတက်ပဲနော်ဒါလေးပဲပြောချင်တယ်အားလုံးဆုံးဒီကြည့်ပြီးတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော် channel လေးကိုလည်း like share လေးလုပ်ခဲ့ပေးပါဦးနော်